အားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ကကျွန်တော်တို့ဘန်ကောက်ပြန်ရောက်ပြီပေါ့နော်ဆိုတော့ဒီနေ့တငယ်ချင်းတယောက်နဲ့ချိန်လာတယ်သူကဒီအယုဒ္ဓယာဘက်ပါနေတာပေါ့နော်ဆိုတော့သူ့စီကိုကျွန်တော်တို့တွားလည်มาပဲဖြစ်ပါတယ်ဆိုတော့ဘန်ကောက်ထဲမှာကျွန်တော်ဘော်ဒါရင်းမောင်ဂျက်ကတော့မအားဘူးဆိုတော့ဒီနေ့တော့ဒီတစ်ခါမတွေ့သေးဘူးဆိုတော့အခုဖရူဒာနော်ကျွန်တော်ဘော်ဒါကြီးဖြစ်တဲ့မောင်ဂျက်ရွှေစီကိုကျွန်တော်တို့တွားလည်มาပဲဖြစ်ပါတယ်ဆိုတော့သူကတော့အခုလောစဲအယုဒ္ဓယာဘက်မှာအလုပ်လုပ်နေတာပေါ့နော်ဆိုတော့အခုသူစီကိုနော်ဒီဘန်ကောက်ရောက်တုန်းလေးနော်တွားလည်มาပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီအယုဒ္ဓယာရဲ့မြင်ကွင်းလေးတစ်ချက်လက်ကြည့်လိုက်အောင်ပေါ့နော်ဒါဟိုတယ်ရှိတဲ့ EV charging station ဖြစ်ပါတယ်ဒီတော့ဘူးတော့မပါတိရပါမောက်ကယူတဲ့တောက်စုခေ
တော့ခဆူကလေးငူရဲ့တူလို့ရဲ့တူဆူရာမင်းတဲ့အာဝတ်ဘာလားโอเคတော့ဘယ်နာဆနာကူတာကဒီကျွန်တော်တငယ်ချင်းအခန်းပေါ့နော်သူတို့ဒီမှာလောလောရနေရတဲ့အခန်းလေးကျွန်တော်တို့လာလဲရအောင်ဖြစ်ပါတယ်ဆိုတော့ဒါသူတို့ဒီမှာအဲ့ရတယ်နော်ဒီမှာပဲချက်ပြုတ်စားတော့အလုတ်ကတော့တတ်တတ်တနေရသွားလောရတာပေါ့နော်ဆိုတော့ဒါကတော့သူတို့အလုတ်ကမားတွေကိုထားတဲ့နေရာဖြစ်ပါတယ်โอเคပါကျေးဇူးပါကျေးဇူးပါယုတ်တရားသွားတာရခဲ့တဲ့လက်ဆောင်လေးခရင်ချောကလေးလို့ခေါ်တယ်တရားဆိုတရားဆိုသလောက်ပဲကျွန်တော်လက်ဝါထဲလက်ဝါနောက်ဝါစားလောက်ရှိကိုညွတ်